အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့သင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်ချစ်သူလေးစုမြတ်လို့နဲ့အတူနှစ်ယောက်တည်းကမ်းခြေကိုအပန်းပြေခီးထွန်းနေတဲ့တူဆောင်ကြော်ကြော်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်သင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာတူဆောင်ကြော်ကြော်ကတော့အကောင်းဆုံးတူဆောင်ချက်များနဲ့ကြာရစကောင်းတွေမှာအပြီးပြင်းဆုံးတူဆောင်ပြန်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်များရဲ့တခဏနေအပြေးမှုကိုအခိုင်အမာပြည့်ဝရရှိထားတာပဲဖြစ်ပါတယ်ကိုတကမှဆိုရင်တူဆောင်ကြော်ကြော်ကချစ်သူလေးစုမြတ်နှုံးနဲ့အတူတူကမ်းခြေကိုခီးထွက်နေတဲ့အကြောင်းကိုခုလိုပြောပြလာခဲ့တာပဲဖြစ်ပါတယ်တူဆောင်ကြော်ကြော်ကခီးတော့ကမ်းခြေရောက်ဟဲ့ထူးဆန်းလားကောင်မရဲ့ဆိုပြီးတော့သူများရဲ့လူမှုကွန်းစာမျက်နှာမှာကြီးသားဖော်ပြထားတာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးတို့အတွက်ကြော်ကြော်နဲ့စုမြတ်နှုံးရဲ့ပုံရိပ်လေးတွေကိုတင်ဆက်ပေးလိုက်တာပဲဖြစ်ပါတယ်ခင်ဗျာ